Hello, guys. Along with Mingla, but no. Of course, you know the Ming Queen, Yai Queen, but no. Of course, you know the Ashima Twin, yeah, the Imdama, Taya Lapa, but of course, you know the Ming Queen, my team is young, good, ye did not. For my son, ye got K Navy, but no. Ada, at the junk, you know, put the Ming Queen, but of Yugo, Yai Queen, but no, you know, a game of pitching, but the channel chick like, oh no, could you know, view low tide, eh? อารมณ์อารมณ์มีตัวยาลาปะเนาะถ้าอิมตามาจีลินตายาลาปะได้เฮาเลยปะเนาะอะกูจนเนเน่ชินทะพี่พี่ชินนี่ปะตั้วไปสิชินเนี่ยตะเก้เป้ลาล่ะปะเนาะดีเอ่อจนเราดีมิงกวนอะลาย้ายดาမျိုးเป้พี่ปะเนาะจนเราดีมาอิมตามากาวน่ะปะเนาะอะกูจนเป้เป้เนี่ยซ้ําเลยสิดีโอเคดีเป้เนี่ยซ้ําตั้วมั้ย ตาเยือดเสียงอปมาเคเนบีบ่เนาะที่เป็กก็นี่เสร็จไปแล้วซวยตัวมั้ยเนเน่ๆๆสิปะไปมั้ยเนาะอารมณ์มีนลงยาเลยตะเกเป้ลาป่าบ่เนาะตาเยือดอปมาเคเนด้วยอัตตัวจองบ่เยือดก็เงี้ยนี่ล่ะตาดีมาတော့อีတော့ตลอดอีนี่บ่เนาะอะเจ้าตาเมียงกวย ကိုယ်တမတန်ပေါ်တော့ကျွန်တော်တို့ဒီဗီဒီယိုကလစ်တွေကိုရိုက်ကိုင်းနေတယ်ပေါ့နော်ရက်ကော့ဒ်တွေလုပ်နေတာကိုဒီမှာကျွန်တော်တို့မြင်တွေ့မြင်တွေ့တယ်လို့ပါပဲလို့အင်တာမတာရလာပါတယ်ပေါ့နော်โอเคဒီတော့ခဏရပ်မှာပေါ့နော်ကျွန်တော်နည်းနည်းပြောပြမယ်လေအားလုံးကိုရောမင်္ဂလာပါနော်အခုကျွန်တော်ဒီ ဒီမှာပေါ့နော်ကျွန်တော်ဒီမြင်ကွင်းကိုကြည့်ချင်အောင်ဖိတ်တွေ့နေရတကယ်တော့ကျွန်တော်2020တခုနှစ်ဝင်ပြီပေါ့နော်ဟပီနယူးယားဆိုတဲ့အတိုင်းကျွန်တော်ရဲ့နယူးယားမှာကျွန်တော်အသက်ရှင်နေတယ်ပေါ့နော်ကျွန်တော်ရဲ့အသက်တာကိုပြင်ဆင်မယ်ဘယ်လိုပြင်ဆင်မလဲပေါ့နော်အခုကျွန်တော်တို့ဒီတည်နေကြည့်တယ်မီဒီယာဒီပေါ့နော်ကျွန်တော်နားထောင်တယ်မျိုးမျိုးရှိတယ်ကျွန်တော်ဒီ အဘလိုလို့ဆိုရင်အခုချိန်မှာဘေကဘေတည်နေကထိုးနေတယ်လူတွေကအခုချိန်မှာအခက်အခဲဒုက္ခဖြစ်တယ်ဆိုရင်ဘာဒုက္ခဖြစ်နေလဲအဲ့ဒီဒုက္ခဖြစ်တဲ့ဒီဒုက္ခကိုကိုညီမစပြီးတော့အကျိုးဖြစ်စေမယ့်အရာတွေဘေးအရာကိုလှုပ်ဆောင်ရင်ဒီစီးပွားရေးဖြစ်ထွန်းမယ်ဆိုတဲ့အရာမျိုးတွေပေါ့နော်ကျွန်တော်ဒီဒင်းကြည့်တာဆိုရင်လည်းဒီစီးပွားရေးတမားတွေကလူတွေအခက်အခဲကြုံရင်အခက်အခဲကိုဘယ်လိုပြီးတ
ဒီအကျွန်တော်ရဲ့ခန္ဓာစိတ်ဆိုတာရှိရပါတော့ဒါပေမဲ့ဝိညာဉ်ဆိုတာကဒါကထေရှားလို့မရဘူးဝိညာဉ်အသက်ရှင်တဲ့ကဝိညာဉ်ရှင်တဲ့လူကခန္ဓာအသက်ရှင်နေဖြစ်တယ်ဒါကြောင့်ဝိညာဉ်ရရကိုဘုနောဦးစားပေးစေချင်တယ်ပေါ့ကျွန်တော်ဝိညာဉ်ရရမှာဘလို့ဦးစားပေးဖို့တင်လဲဆိုတော့ဘာကြောင့်လဲကျွန်တော်ရအသက်တာတုန်းကဒီခန္ဓာကတရားတစ်ချိန်ကြာရင်ဘုနောဒီလောကကြီးနဲ့ထောက်ထားပါမယ
ဒီနောက်ကရဲ့ဘဟုတုတကိုယ့်ရဲ့ဘုနာညံပညာတဲ့စိတ်အစာဝိညာဉ်အဒီမျက်စိအစာဘုနာကိုကအကြည့်ရှုပြီးတော့ရှာဖွေတတ်တကယ်တော့ကျွန်တို့ရဲ့အသွင်ပိုင်းဝိညာဉ်ဒီဝိညာဉ်ဝမ်းမြောက်လာဆိုအပြင်ဘက်မှာဝမ်းမြောက်လာတဲ့ပေါ့နော်ဒါကြောင့်ဝိညာဉ်ကြမ်းမှာချင်းဆိုတာကဘာလို့အဲ့လဲဆိုကျွန်တို့တမန်ကျမ်းစာနှုတ်ပတ်တော်ရဖတ်ရှုစင်ချင်းပြီးတော့ဒီနှုတ်ပတ်တဲ့
n o t i n a t i a k o n a y u t a c h e d i y a g a c h u n r o a t w o n o a p i z i l e m e l o c h u n o m e s e t i n g e c h i n e m y a g o l e a r o n g o n a l e z e c h i n e l u p a a p w e s i m a t o r e t o n g l u r i a k u t a m a t a n a k u d i n i a m a s u n e n i a b a t o t o p o n o c h u n o l u r i s u i m a s t a y a m a s u i m a s t a t a r e m a s t a b i l o c h u n o a p i n i t o a r e d a g a l u p a a p w e s i m a t o r e t o n g t u y e r u l o s h i r a t u y e d i r e c t i o n o s h i r a k o n o d i r e c t i o n o c h u n o a f o l l o w r o t o a y a d e k e d o c h u n o r o y a d i w i n y e y a m a Nang tam lo ada chuno lo a me pin si mo le kono lo ada kono aku chuno business ma ri ko chi me su le ba di si pa lo de tu chi me su tu wa ha di video na ta di video ata nga ta a chu mo chi bu su tu wa a chin a kou mo khan bu kono da be a ya bu shi tu ata
idea ကိုရနိုင်မလားအကြံဉာဏ်ကောင်း idea တွေဖြစ်စေမသူတို့ video တွေကြည့်တကယ်တော့နီးလားနေရှာတကယ်တော့ဒီနေ့ကျွန်တော်ပြောချင်တယ်အခုကျွန်တော်ရဲ့ဒီပြောတဲ့စကားလုံးထွင်းမှာအားလုံးပေါ့နော်နားလေဆိုတော့ကျွန်တော်ရဲ့စိတ်ကြမ်းမာရေးတာမကအသွင်ဝิญဉာဏ်ကြမ်းမာရေးအတွက်ကျွန်တော်ပြောနေတာဖြစ်တယ်ပေါ့နော်ကိုယ်တိုင်ရောဝမ်းမြောက်ရဒီနီးတူဆိုပါပဲကျွန်တော်ညီကိုမောင်ရောမိတ်ဆွေများအားလုံးရောဝမ်းမြောက်စေချင်တယ်ပေါ့နော်ကျွန်တော်20ခုနှစ်မှာ2021မှာကျွန်တော်အသက်ရှင်ဖို့ဆိုတာကကျွန်တော်လောကသားတွေဒီသူအသက်ရှင်မယ်ဆိုတော့ဒီပုတ်ကဒီပဲဒီရာဒီရာပဲပေါ့တော့ဖြစ်နေမယ်ဒါပေမဲ့တမူထူးခြားသွားစေရမယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ဝิญဉ်ကြီးရနဲ့တွားမယ်နှုတ်ပတ်တော်စံစံနဲ့တွားမယ်ဖြစ်တာအဲ့ဒါဆိုရင်ကျွန်တော်တို့တမူထူးခြားလာမှာဖြစ်တယ်တင်းလှုပ်ဆောင်တဲ့အရာတွေတင်းပြောဆိုတဲ့အရာတွေတင်းရအသွေးခေါ်တင်းရစဉ်းစားမှုစဉ်းစားတဲ့စဉ်းစားဉာဏ်တွေကအစပေါ့နော်ကျွန်တော်တာမန်သက်ထူးခြားနေမှာဖြစ်တယ်ဆိုတော့ကိုနားလေစေချင်တယ်ပေါ့နော်ကျွန်တော်ညီကိုမိတ်ဆွေများအခုCR ညောင်းများစွာဆိုပြီးတော့ကျွန်တော်တို့ထုတ်ထွင်းနေဖို့တော့မဟုတ်ဘူးပေါ့နော်ပြောတဲ့တွေထဲမှာကိုကနားထောင်စင်ချင်ယူလို့ရတယ်လို့ကိုတိုင်ကိုကြကိုအတွင်းထဲကနေကိုရောက်ဘယ်အရာကိုလက်ခံနိုင်လဲဆိုတော့အနေထားကလူတိုင်းမှာရှိတယ်ဆိုနားလေစစ်ချင်းနေတော့ကိုကညံပညာဥမာကွာသူတပားနဲ့မယုံတော့မပေါင်းတင်တော့သူကားတဲ့ကိုအလိုလျောက်ရှိတဲ့အတိုင်းညံပညာကိုစူးစမ်းဝင်နောက်ပြီးတော့ရှာဖွေတတ်တယ်ဒါပေမဲ့ဒီနေ့ဒီအချိန်ဒီခါဆိုဒါတမတ်တဆာရောက်ပြောတာပေါ့နော်ကျွန်တော်ဒီနေ့ဒီအချိန်ဒီခါဆိုရင်ကျွန်တော်တင်းနဲ့တယောက်အပေါင်းတင်းတငယ်ချင်းမိတ်ဆွေနဲ့ပေါင်းတင်းဖို့တွားလာဖို့ဆိုတော့ရောအခက်အခဲဖြစ်တာပေါ့နော်ဒီနေ့တော့ဆိုအိမ်သွားမယ်ဆိုရင်အခုကိုဗစ်ကာလဖြစ်တဲ့အတွက်ကြောင့်လူတင်းနဲ့တယောက်ကျွန်တော်ဆုံတွေ့ဖို့ဆိုတော့ရောဒါနည်းနည်းအခက်အခဲဖြစ်နေတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဘယ်လိုတွားနိုင်မလဲဆိုတော့ကိုတယောက်ချင်းနေတဲ့အခါမှာလည်းပြီကိုကမွေးမြောက်တတ်တယ်ကိုကညံပညာတွေကိုစူးစမ်းရှာဖွေတယ်အခုကျွန်တော်တို့ဒီစီးပွားရေးမှာဆိုရင် level စီးပွားရေးအတွက်ကျွန်တော်တို့ဘေးအရာကကျွန်တော်အခုချိန်မှာဘေးအရာကကျွန်တော်တို့မှာတကယ်ဒီစီးပွားရေးအတွက်နီလန်းကောင်းနေလဲဆိုတဲ့အရာတွေကိုအရင်တုန်းကတော့ဒီ online စနစ်ကအဲ့လောက်နေရာမယူသေးပေမဲ့အခုက online စနစ်နေရာယူလို့ဆို online ကိုကျွန်တော်ဖွင့်ဖြိုးအောင်တိုးတက်အောင်ဒီ online စနစ်နဲ့ကျွန်တော် marketing နဲ့ဘာလို့လုံးဆောင်နေလဲဆိုတော့လေ့လာလာရပြီပေါ့တော့ဒီတို့ရဲ့ခက်အခါအချိန်အခါနီးလို့ဆိုတော့ကျွန်တော်ကနေတက်ထိုင်တက်တွာလာခြင်းအဖြစ်အဆင်ပြေမှုတွေဖြစ်နေတယ်ဆိုတော့ကိုနားလည်နေချင်တယ်အခုဆိုရင်ဆောင်းတင်းကာလဆိုရင်ကျွန်တော်အနှွေးထည်ဝတ်မယ်အပြင်သွားရင်ပေါ့နော်ကျွန်တော်အနှွေးထည်နေနေဖြစ်တော့မယ်ဆိုတော့ဒါဆောင်းတင်းကာလကိုကြိုဖြစ်ချင်အဖြစ်ကိုတော့အဆင်တင့်ညောင်းမရှိနိုင်ဘူးအခုရေမှာသွားမယ်ဆိုတော့ဒါရေတွေခဲနေတကယ်တော့အခုဒါဆမ်မာကာလဆိုရင်ဒီမှာရေတွေမခဲတော့ဘူးကွာရေတွေကပုံမှန်ရှိသွားမယ်အပြင်မှာဆိုပုံမှန်ပုံဆိုဒီလိုမျိုးအနှွေးထည်တော့မရတော့ဘူးကွာကျွန်တော်ပြောချင်တာပါလဲဆိုတော့ကျွန်တော်ရဲ့နောက်ထောင်းတဲ့ဆက်တခုနေမှာကျွန်တော်အမေကိုပေါ်တော့မိတ်ဆွေများအားလုံးကြိုဖြစ်ရမှာဖြစ်တယ်အကောင်ဆုံးကိုရမျောလင့်ထားတယ်လို့အဆိုးဆုံးကိုရရင်ဆိုင်ဖို့အတွက်ပြင်ဆင်ထားဖို့ဆိုတာကကျွန်တော်ဒီမှာကြောက်တဲ့လောက်ပတ်တဲ့အဖြစ်ဖြစ်တဲ့ဆီကိုနားလေးချင်တယ်ပေါ့နော်မိတ်ဆွေတွေချင်းများဟာဘာဖြစ်ဖြစ်တည်နေတဲ့ကျွန်တော်တို့အသက်ရှင်တာကဒီလောကအရာနဲ့ပဲကြည့်ပြီးတော့သွားမယ်ဆိုတော့ဘယ်လိုပြောမလဲကိုရဲ့1ညမှုဆိုတော့အမှမတွေ့ရဘူးပေါ့နော်ဘာလဲတခင်ပြနာအစီဝမ်းမြောက်ခြင်းရှိကြလို့ဆိုတော့ဘယ်ဘာပဲလုပ်လို့ဘယ်နေရာပဲရှိလို့ဒီဖြစ်စေရောက်တဲ့နေရာရှိတဲ့နေရာတော့အော်ကျွန်တော်ရဲ့ကေတင်ပိုင်ရှင်အရှင်ယေရှုခရစ်တော်ဖျားရှိတယ်ယေရှုခရစ်တော်ကကျွန်တော်ကိုမျိုးလေးချက်ပေးတယ်ယေရှုခရစ်တော်ကကျွန်တော်ရဲ့ညီတက်ခိုးလို့ရအားကိုးရတသက်လုံးသာဝရသူနဲ့အတူဆန်းစားဖို့သူနဲ့အတူနေသွားဖို့ဆိုတော့ကျွန်တော်ယေရှုခရစ်တော်ဖျားကိုကိုယ်ကစိတ်စိတ်ကြည့်ရှုခံပါကဝမ်းမြောက်ခြင်းချင်းတွေဖြစ်လာတယ်သူတပားကိုခေါ်အားပေးချင်လာတယ်သူတပားကိုအလင်းပေးချင်လာတယ်ဘောနော်အခုကျွန်တော်ဒီမီဒီယာလုတ်ချင်အဖြစ်တချို့တွေကသင်ကောင်းချင်တယ်ဘောနော်ကောပတ်စံရှာတယ်ပတ်ပတ်စံလည်းလုတ်တယ်အဲ့ဒါရောမဟုတ်ဘူးတော့ကိုယ့်ရဲ့အတင်းထဲမှာဘုရားကလုံဆိုချင်အဖြစ်ဒါကသူများအကျိုးဆောင်တယ်ကိုယ့်အကျိုးကိုယ့်ရဲ့ဘုရားကဖြစ်စေတာဖြစ်တယ်ဘောနော်ဒါပြောချင်တာကသူများကိုအလင်းပေးတဲ့ကိတော့လူတွေလူမျိုးတော့မယ်ဆိုရင်သင်ရဲ့ကျေးဇူးတော့ဘုရားရဲ့ကျေးဇူးတော့ခံရမှာဆိုတော့ကိုနားလေသိချင်တယ်ဘောနော်အားလုံးကိုရောမင်္ဂလာပါနော်လာမယ့်အချိန်မှာပြန်လည်ပြီးတော့ဆုံတွေ့ကြအောင်ကျွန်တော်အခုကျေမှာဘုရားနည်းနည်းနည်းစီဒီအလင်းပေးသွားချစ်အဖြစ်ဘုရားကျွန်တော်ရောက်ကိုအားယူကြရအောင်မိတ်ဆွေတငယ်ချင်းတွေမှာရောအလင်းခွန်အားရှိရင်ချစ်လို့ပေးပြီးတော့ဘုရားကျွန်တော်အတူတူကတွားကြရအောင်လို့အရောက်စတဲ့ဖျားရှင်ကောင်းကြည့်ပါကျွန်တော်အရောက်စတိုင်းမှာ Happy New Year ဘုရားโอเคအခုကျွန်တော်နည်းနည်းလေးပတ်ပြီးတော့ပြပြီးတော့ဒီဗီဒီယိုကိုအဆုံးတတ်မယ်နော်Okay. comment my mask open ဒီမှာကသူရဲ့ဒီမှာသူတို့ဒီ security ဘာရှာ mask ဒီ
표방회무시우디마가고로니 all the time be wear mask 보노아라짱저로마스디따타야하우디에로오케이저로니네뼈비면어에이세등에치미하고그예예태네네코코다메그래그저노민뚜니야라다예리가예리가케니라피데보노그래제주띠네노아롱고맹글라바โอเคโอเคก็เป็นกลับเนาะชื่อเนี่ยอารมณ์ผมมาเพียงเช่นกองจีบว่าสิ